Hello guys and girls, it's me wife Gulur again from brightermima.com. Okay, in tingan na ma jong wa di sin thi ya wa bi keyboard sa tin pon ni bi blah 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 wa er keyboard ko jong yai lu ma ya de u yai lu ya jong to che lo wa me er ba ma keyboard wa ni english keyboard di piang lo ya lo wa me er keyboard di a long set tin twa the ya ra me di twa jong come on di twa jong jong bian ba ma bo 1 bi wa bi naw tha keyboard 6 khu shi de 6 khu lo naw tha 5 khu shi de 5 khu shi ya ma ဟုတ်တယ် keyboard အားလုံးပေါင်း6ခုပမာ3ခု english 3ခုဆိုတော့အဲ့တော့ကျွန်တော်ဒီမှာလာပြီးတော့ install objective ဆောက်ပြီး keyboard ကပဲ pm burma burm burma 2 burd bot ရဲ့ private keyboard come on keyboard ရဲ့ pm burm burma nam the number bot ခဏတံမှုထည့်မဲ့ bot ရဲ့ private keyboard ကနေပြီးတော့ png bot ရဲ့private key b come on key ne key bod bot ka ni bi lo bmc eg capital eg bot ye bi lo private key bot ye bme bneg nan bot ye sa de phi chan lo di saw lai me di key bot prathama ta khu tbo paw wa so chan ne ha de ya chan lo ba lo ma mai so tbo paw ma ba a lo ba chan lo di ma la bi lo referencing lou bi me bm burm ba ma to bot ka x equal to new pm CIE create bot dix r.xml dot ဆိုပြီးတော့ pm burma 2ကိုကျွန်တော်ရွေးပေးမယ် semicolon ခံမယ်အဲ့လိုပဲ pm burma burma nam x equal to new pm CIE create bot dix r.xml နဲ့ကမှကျွန်တော်က pm burma nam ကိုသွားယူမယ် enter ခေါင်းမယ် semicolon ခံအခါမှာ semicolon ခံမယ် okay now จ้ะ english book english keyboard ဖြစ်တယ် pm bot x equal to png bot new pm ciet create burd bot ထဲကမှာ dict ဆိုရယ် d class ကိုညွှန်ပေးမယ် xml proxy file ကိုကျတော့ xml.png bot ဆိုပြီးပေးမယ် png bot there we go ပြီးတော့ bn capital eg bot bn capital eg burd bot အတွက် x equal to new pm ciet create bot တကယ် x equal to လို့ခေါ်တိုင်းမေးဆိုလို့တမျိုးမထင်ပါနဲ့ဒီမှာခေါ်ရတဲ့ x equal to က pn ceg တမှုအဆိုင်လောက်တာလို့တဘောပေါက်ထားပါညီမြရလို့ပြောတာမဟုတ်ပါဘူးပြီးတော့ bm eg nam x equal to new bm ciet create bot dix comma arrow xml dot ဆိုပြီးတော့ pm eg nam ကိုကျွန်တော်ချက်ပေးလိုက်မယ် there we go ကျွန်တော် keyboard တွေတိစောက်ပြီးဝါရီ reference လောက်ပြီးဒီမှာလာပြီးတော့ keyboard ကတော့တစ်ချိန်မြောက်တစ်ခုပဲဖော်ပြလို့ရတယ်တစ်ခါမှအဲ့ဒီ keyboard တစ်ခုပဲဖော်ပြလို့ရတယ်ပြောင်းချင်ကျွန်တော်ပြောင်းမလားတတ်မှတ်မယ်အဲ့တော့ကျွန်တော်ဘယ်အချိန်ဒီမှာပြောင်းမလဲဆိုတော့ကျွန်တော်စဉ်းစားတာအချိန်ဒီဘယ်အချိန်ဒီမှာပြောင်းမအောင်ရတယ်ဗျာကြိုက်တဲ့ season ဆွဲလို့ရတယ်အခုကျွန်တော် swipe လုပ်တဲ့အချိန်မှာပြောင်းမလို့ပဲမယ်အဲ့ဒီ keyboard လေးကိုကျွန်တော်ကဒီကနေပြီးတော့တဝေထိုးဘက်ကနေပြီးတော့ညာဘက်ကို swipe လုပ်သွားမယ်လက်နဲ့ပုတ်သွားမယ်ပေါ့ floor ဆိုပုတ်သွားလိုက်တာနဲ့ keyboard ပြောင်းအောင်ကျွန်တော်သွားလုပ်မယ်အဲ့တော့ main keyboard ကိုကျွန်တော်က bmeg မထားတော့ဘဲနဲ့ bm burma 1မထားဘဲနဲ့ english keyboard ကိုထားမယ် bmeg burd ပုတ်ကိုထားလိုက်မယ်ဒါ main keyboard ဆက်စချင်းမြင်နေရမယ် keyboard ကိုကျွန်တော် save မယ်ပြီးတော့ project ကို clean လုပ်လိုက်မယ်ပြီးရင်ပြန် run လိုက်မယ်ပြီးရင်မိတ်ဆွေတို့လည်းကျွန်တော် reset ပေါ်ပြပေးမယ် run android application BMEG ဘာလို့ထားရလဲဆိုတော့အင်္ဂလိပ်စာအရင်လာတင့်နေပေါ့ဗျာကျွန်တော်စိတ်ထဲပမာတာပြောင်းခြင်းပြောင်းပေါ့နောက်ပိုင်းညမှာအခုဒီမှာတစ်ချက်ကြည့်ထားမယ်ကျွန်တော်ခဏလေးကျွန်တော်ဖုန်းကချင်းချင်းမတက်ဘူးခဏဆောင်းဆောင်းမှတက်တယ်အခုကျွန်တော်နှိပ်နေတယ်โอเคရပြီ refresh လုပ်လိုက်မယ်ဒီပုံစံပေါ်ပြနေမှာပေါ့ဗျာနော်အင်္ဂလိပ် keyboard ကိုပေါ်ပြနေနေမယ်ဘာဖြစ်လို့လဲအမှကျွန်တော်က BMEG ဘုတ်ကိုဘယ်လိုပြောမလဲ default keyboard ဖြစ်ခရထားထားလို့ပြီးရင်ကျွန်တော်ကပြောင်းမယ်ဘယ်အချိန်ဒီမှာလဲဆိုတော့ keyboard ကိုကို swipe လုပ်တိုက်တဲ့အချိန်မှာလက်နဲ့ပုတ်လိုက်တဲ့အချိန်မှာညာဘက်တစ်ကြောလုံး floor ဆိုပုတ်လိုက်ရင်ဘာမှ keyboard ပြောင်းသွားစေချင်တယ်အဲ့ဒါဆိုရင်ကျွန်တော်ကဒီမှာလာပြီးတော့ဘယ်အချိန်ဒီမှာလဲဆိုတော့ keyboard ပုတ်တဲ့အချိန်မှာ keyboard ပုတ်တဲ့အချိန်က swipe right ညာဘက်ကို key ကို swipe လုပ်သွားတဲ့အချိန်မှာကျွန်တော်တို့ keyboard ပြောင်းမယ်အရင်ဆုံးကျွန်တော် custom install object local variable ကိုဒီမှာ board ပို့ local variable ကို keyboard ရဲ့ local variable cur ရဲ့ current bot ကိုကျွန်တော်လိုက်ယူမယ်အဲ့တော့အခုလောလောဆယ် current bot x equal to bm input view ပေါ်မှာတင်ထားတယ်ကျွန်တော်တို့ပို့ရပြီးရင် input view ကဟဲ့ keyboard ကိုလက်တင်ခံထားမှာမလား bneg ကိုအဲ့တော့ current input bm input view dot come on bm input view မှာရောက်နေတဲ့လောလောဆယ် keyboard ကိုကျွန်တော်လိုက်ယူလိုက်မယ်အခုလောလောဆယ်ဆိုအခုအချိန်ဒီမှာဆို bneg ပို့ရောက်နေတယ်မယ်အဲ့ရောက်လာတဲ့ပို့ကိုအကယ်၍များ curr ကနေ current bot က double x equal to bn eg burd bot နဲ့ညီညီ pipe 25ပေါ့ pipe pipe sign နှစ်ခု bm bneg burd bot sorry b ရအသေးနဲ့ bneg bot နဲ့ညီညီ
ဘယ်လိုပြီးတော့ကျွန်တော် BNEG ဘုတ်ပါပဲမှန်ပါတယ် control C current ဘုတ်က BNEG ဘုတ်ဖြစ်ရင်ဖြစ်တော့မဟုတ် CURR ရဲ့ဒီ current BURD ဘုတ်ကကျွန်တော် capital ဘာမှအင်္ဂလိပ်စာဆိုဘာမှစာပြောင်းသွားမှာလေနော်အဲဒါမလို့အင်္ဂလိပ်စာဘုတ်က2မျိုးရှိရယ်3မျိုးရှိရယ်ဆိုတော့ BNEG BMCEG BURD ဘုတ်ကဘီအော် current ဘုတ်က BMCEG ဘုတ်နဲ့တူခဲ့ရင်ဖြစ်ရင်ဖြစ်ဒါမှမဟုတ်အင်္ဂလိပ်ကီးဘုတ်နောက်တစ်ခုကျန်နေတယ် CURR ရဲ့ current ဘုတ်က double x equal to b bn eg nam နဲ့တွင်တူဒီအခြေအနေ၃ခုနဲ့တူခဲ့တာနဲ့ကျွန်တော်အလုတ်စလုံးမယ်အောက်ကအလုတ်ကိုလုတ်သွားမယ်အဲ့တော့ဒီမှာကြည့်လိုက်ကျွန်တော်တို့ကဘာမာကီးဘုတ်၃ခုရှိတယ်ဟဲ့မှာဘာမာကီးဘုတ်၃ခုရှိတယ် bn ဘာမာ1 bn ဘာမာ2 bn ဘာမာ nam အင်္ဂလိပ်ကီးဘုတ်၃ခုရှိတယ် bn ဘာမာဘုတ် bn bm eg ဘုတ် bnc eg ဘုတ် bn eg nam ဆိုပြီးရှိတယ်အဲ့တော့အင်္ဂလိပ်ဘုတ်၃ခုဖြစ်နေခဲ့ရင် current ကီးဘုတ်မှာကဟဲ့ဒီ current ကီးဘုတ်မှာအင်္ဂလိပ်ဘုတ်၃ခုဖြစ်နေခဲ့တာနဲ့တော့တခုမဟုတ်တခုပေါ့ဗျာဒါအော်လीเนาะဖိုက်ဆိုင်อ่ะဒီတခုဖြစ်ရင်ဖြစ်မဖြစ်ရင်ဒီတခုဖြစ်ရင်ဖြစ်မဖြစ်ရင်ဒီတခုဖြစ်နေတာ ਨੇ အင်္ဂလိပ်ကီးဘုတ်ဖြစ်တာ ਨੇ ကျွန်တော်ဘယ်ကိုပြောင်းမလဲမြန်မာကီးဘုတ်ပြောင်းဝင်မယ်အဲ့တော့ bn input view. sub keyboard ကိုကျွန်တော်ပြောင်းပြီးလိုက်မယ်ဘာလို့လဲဆိုတော့ bn bama 1လို့ပြောင်းပြီးလိုက်မယ် bn bama 1ဘုတ်ကိုပြောင်းပြီးလိုက်မယ် okay good ဒါမှမဟုတ်ရင်ဒါမှမဟုတ်ရင်တော့ဘာကိုပြောတော့အပေါ်ကအခြေအနေတွေမှန်မှန်အဲ့ဒီမှာဆက်တဲ့ sit ထားတဲ့ condition ဖြစ်တဲ့အဲ့ဒီ english keyboard ၃ခုလုံးမဟုတ်ဘူးဆိုရင်ဒါဆိုရင်တော့ကျွန်တော်တို့က bn input view မှာ english keyboard ကိုပြန်ထည့်ပေးမယ် english keyboard မဟုတ်ရင်လောလောဆယ်ရောက်ရှိနေတဲ့ပုံကဗမာ keyboard ဖြစ်နိုင်တယ်အဲ့ဒါဆိုဗမာ keyboard ကနေ swipe လုပ်လိုက်ရင် english keyboard ရောက်အောင်လုပ်လိုက်မယ် english keyboard မှာ swipe လုပ်ရင်ဗမာ keyboard ရောက်အောင်လုပ်လိုက်မယ်အဲ့တော့ sub keyboard ဆိုပြီးတော့ bn eg burd ပုံကိုကျွန်တော်လမ်းထည့်ပေးလိုက်မယ် okay save မယ်ပြီးတော့ကျွန်တော်ကproject ကို clean လုပ်လိုက်မယ် enter ခောက်လိုက်မယ် run မယ်ပြီးရင်မိတ်ဆွေတို့အခြေအနေကိုကျွန်တော်မှတ်တမ်းလမ်းပြီးတော့တည်င်းပေးမယ်အခုလောလောဆယ်တော့ကျွန်တော်ကဒီမှာ diet တော့လုပ်နေပါပဲဒါပေမဲ့ okay done နဲ့diet တော့လုပ်နေပါပဲဒါပေမဲ့မိတ်ဆွေတို့တဘောပေါက်ချင်မှလည်းပေါက်လိုက်မယ် swipe လုပ်တယ်ဆိုညာဘက်ကိုပုတ်ဆွဲသွားမှာပုတ်ဆွဲရတဲ့ keyboard ပြောင်းအောင်လို့ခဏလေး keyboard မတက်လာသေးဘူးကျွန်တော်ဒီမှာ keyboard တက်လာအောင်နှိပ်နေတယ်အခုတက်လာပြီအဲနောက်ခုပဲပြရအောင်အားလုံးပြပါမှာ okay ရကျွန်တော် swipe လုပ်လိုက်မယ် swipe လုပ်လိုက်ရင်ဗမာစာပြောင်းသွားရမယ်ဗမာစာပြောင်းသွားပြီ swipe လုပ်လိုက်လို့ okay အဲ့လိုပဲကျွန်တော်နောက်တစ်ခေါက် swipe လုပ်လိုက်မယ် swipe လုပ်လိုက်ရင်အင်္ဂလိပ်စာပြောင်းသွားမယ်အင်္ဂလိပ်စာပြောင်းသွားပြီအဲ့လိုနောက်တစ်ခေါက် swipe လုပ်လိုက်မယ် swipe လုပ်လိုက်ရင်ဗမာစာပြန်ပြောင်းသွားမယ် swipe လုပ်ရင်ဗမာစာနဲ့အင်္ဂလိပ်စာပြောင်းအောင်ကျွန်တော်လုပ်ပြရတာပြနော် okay swipe လုပ်လိုက်ပြီဆိုရင်ပြောင်းသွားပြီမိတ်ဆွေတို့ကျွန်တော်ဒီမှာတက်တွေပြပြပြီနောက်တစ်ခေါက်ကျွန်တော် swipe လုပ်ပြရမယ်ဒီမှာ refresh လုပ်ပြီးတော့နောက်တစ်ခေါက် swipe လုပ်ပြရတယ် refresh ပြန်လုပ်တယ်ဒါဆို english book ဖြစ်သွားမယ် english book ကနေ swipe လုပ်လိုက်ရင်ဗမာဘုတ်ကိုအဲ့လိုပြောင်းသွားလိုက်မယ် okay good ဒါဆိုရင် okay သွားပြီဆိုရင်ကျွန်တော်က swipe လုပ်ရင်အတန်လေးပါထည့်ခြင်းတယ်အတန်ထည့်ခြင်းလည်းရတာကျွန်တော်ကဒီမှာအော်ဒါဆို keyboard အတန်ထည့်ခြင်းရင်ကျွန်တော် server တစ်ချက်သွားယူလိုက်မယ်အတန် file ကို server နေကျွန်တော်တို့ဟို local server ထောင်ထားတယ် brighter မြန်မာအဖွဲ့မှာအာ server ကမထောင်းပါဘူး come on man အဲ့ကကီးမရကျွန်တော်မလုပ်တတ်ဘူးအဲ့ကအပေါ့အဲ့ကတော်အတန်တူလေးနှစ်ခုလိုတယ် F5 refresh လို့ refresh လို့ Wi-Fi PC ပဲပြရတာဘာဖြစ်လဲအာ come on အာခဏဆောင်မယ်ကျွန်တော်ခဏရက်လိုက်မယ်အတန်ဖိုင်ယူလို့မရဘူးဖြစ်နေ server ဘာဖြစ်နေလဲမသိဘူး down နေတယ်အဲ့တော့ကျွန်တော်ခဏရက်မယ်ဒီမှာပဲခဏရက်ထားမယ် hello sorry ပဲအတော့ server down ပါလို့ကိုပြန်တက်လိုက်ကိုကနော်ဝေါ့ခ်အဲ့ဒါမြန်မာ public music data file တစ်ခုကျွန်တော်ယူလိုက်မယ် attract file တစ်ခုယူပြီးတော့ load the desktop မှာ desktop မှာမထားတော့တခါတည်းကျွန်တော်ဒီမှာထည့်လိုက်တော့မယ် right click top rest folder ထဲမှာကျွန်တော် not a folder တစ်ခုတည်ဆောင်မယ်နာမည်ကို rw raw လို့ပေးလိုက်မယ်ပြန်အဲ့ထဲမှာကျွန်တော်တို့ဆောင်းကူးလာတဲ့ file တစ်ခုထည့်ချလိုက်မယ်။တခုက POP port data fitboard ဆောင်းလေးပြီးတော့ FL FLIP flip ကကြောင်းလှန်တာပေါ့နော်။အဲ့ flip ဆိုတဲ့အတောင်ကျွန်တော်ဒီမှာလာထည့်ပေးမယ်။ဘယ်အချိန်တိုင်းမှာလဲဆိုတော့ swipe လုပ်တဲ့အချိန်တိုင်းမှာလာထည့်ပေးမှာ။အဲ့တော့ကျွန်တော်အခုတန်တွေထည့်တဲ့ခါကျရင်ပုံမှန်အဖြစ်ကျွန်တော် media player နဲ့ထည့်တာရှိတယ် sound pool class နဲ့ထည့်တာရှိတယ်။ media player အတန်အကြီးတွေပဲထည့်လို့ကောင်းတယ်။အတန်အစီတွေပဲထည့်လို့ရတယ် sound pool ကတော့အတန်တူလေးတွေအတွက်ဒိုင်းဒိုင်းတုံးတုံးပေါ့စသဖြင့်အတန်တူလေးတွေအတွက်အဲ့တော့ကျွန်တော်ကလာပြီးတော့အဲ့ဒီမှာ swipe တစ်ချက်လုပ်တိုင်းမှာ main doc ဆိုပြီးတော့သူ့ကိုကျွန်တော်က s flip flick sound ဆိုတဲ့ method ကို sound sound ဆိုတဲ့ method ကိုလမ်းခေါ်ပေးမယ် main မဟုတ် bm main sorry
PMA เนี่ย flick sound ໂຕ method ໂຕຫຼັ້ງຂໍໄປແມ່ບໍ່ຊິໄດ້ໂຕຕີຊ້ອງໄລແມ່ click ຕັດແຫນໄປໂຕມາ flick sound ຕີຊ້ອງໄລໄປອີ່ຊົງ sound ໂຕ ອ້ອມ ມາ ຜິດແດ່ ເດີ້ sound ໂຕ install object ຕີຊ້ອງອາແມ່ reference ລົງອາແມ່ ສາດຜິດສາດຜິດບໍ່ອີ່ຊົງ SOU AND sound POM POO SP ໂຊຍ install object ຕີຊ້ອງແມ່ປີ້ຫຍັງ ກໍລະຊິ on ແລະ import ລົງໄປໄດ້ແມ່ နောက်တစ်ခုကကျွန်တော်အတန်ထည့်မဲ့တစ်ချင်ရ FLIP ဒီ flip လေးကိုထည့်ပါတယ်နော် flip လေးကိုထည့်ဖို့အတွက်ကကျွန်တော်ကအာ integer data type နဲ့အာ FLIP PY flip လေးကိုပဲကျွန်တော်ထည့်လိုက်မယ်နာမည်ကို flip လို့ပေးလိုက်မယ်ပုံမှန်တန်ဖိုးကို 0 ခဏ integer data type တန်ဖိုးကို 0 တက်မှတ်ထားလိုက်မယ်ဒီမှာလာပြီး constructor ထဲမှာကျတော့ sp ရဲ့ instant object or sp reference လောက်မယ် pom pool ဆိုပြီးတော့ sound pool ဒီမှာကျွန်တော် parameter 3 ခုပါမယ် integer data type နဲ့ပထမ parameter sound pool ကိုတစ်ခက်တစ်ချက်နေလိုက် maximum string အရေအတွက်ဆိုပြီးကျွန်တော် 5 ချိန်လို့ကျွန်တော် tempo တက်မှတ်ထားမယ် ဒုတိယ parameter ကကျတော့ ဒီက string type string အမျိုးအစားဆိုတော့ကျွန်တော်က string မျိုးအစားမျိုးစုံရှိရပြန် ဥပမာဆိုကြပါဦး oreo manager တွေကကျွန်တော် line ယူရမယ် audio oreo manager တွေကတစ်ချက်ယူလိုက်တာနဲ့ string က right string ရှိရ low string ရှိရအကောင် stream string က align ရှိတယ် dm music ရှိတယ် ring ရှိရ system string ရှိရ voice call ရှိရ ကျွန်တော်က music ကိုယူရမယ် string music ဒီမှာကျတော့နောက်ဆုံး parameter ကိုဒီမှာမောက်တစ်ချက်လာထောက်လိုက်ပြအောက်မှာလာပြပေးနေ နောက်ဆုံးက as software quality ကျွန်တော်တို့အခု claim မဲ့တခြင်းရဲ့ quality အမျိုးအစားကိုပြောတာလောလောဆယ် currently no has no effect effect မရှိသေးဘူး 0 ကိုတုံးထားလို့ပြောတယ် လောလောဆယ်ဘာမှတက်ရောက်မှုမရှိသေးဘူး 0 ကိုတုံးထားလိုက်မယ် ပြီးရင်ကျွန်တော်ကဒီ flippy ရဲ့ integer data ရဲ့ flippy ရဲ့ အတန်အောင်တော့ထည့်မယ်ဖြစ်တဲ့အတွက် flippy မှာ flippy flippy x equal to sp dot sp ဆိုရယ် sound book class ကနေ load ဝင်တင်မယ် load ဝင်တင်တဲ့အခါကျရင်ကျွန်တော် parameter 3 ခုနဲ့ ဝင် တင်လိုက်မယ် content က get content ပဲထားလိုက်မယ် dist ထားလိုက်ရတယ် resource ကကျတော့ r dot ကျွန်တော်ဒီက raw file နဲ့ဖြစ်တဲ့ raw dot ဆိုပြီးတော့ flip sound ယူလိုက်မယ် print priority ကဘာမှအရေးမကြီးဘူးဖြစ်တဲ့အတွက်ကျွန်တော်တို့မှာ load မှာတစ်ချက်လာကြည့်လိုက် priority ကိုကျွန်တော် ဘာ ထားရမလဲ load effect မရှိဘူး 1 ပဲထားလို့ပြောတယ်မှာကျွန်တော် 1 ပဲထားခဲ့လိုက်မယ် effect မရှိဘူး ပြီးမှကျွန်တော်က play မှာဖြစ်တဲ့အတွက်ကျွန်တော် sp ဒီမှာလာပြီး play မယ်ဘယ်အချိန်မှာလဲ heading method ကနေပြီးတော့ပြေးတက်က keyboard ပေါ်မှာ swipe လုပ်လိုက်တဲ့အချိန်မှာ swipe right ညာဘက်ကို swipe လုပ်လိုက်တဲ့အချိန်မှာ pm ရဲ့ sound book flip sound ခေါ်မှာ အဲ့မှာလာ play လိုက်မယ်ကျွန်တော် sp. play ဆိုပြီးတော့ အောက်က parameter ဘယ်နှခုလဲ 9 ခုလမ်းမသိဘူး ပါရယူမယ် sound idea play မှာ flippy ဖြစ်တဲ့အတွက်ကြောင့် flippy ကိုလာထည့်ပေးတာ volume ကအမြင့်ဆုံး 1 အနည်းဆုံး 0 1 right volume က left volume ကိုအမြင့်ဆုံးထားမယ် priority ကလောလောဆယ် 0 အရေးမကြီးဘူး loop ကိုကြတော့ကျွန်တော်က -1 ဆိုရင် infinite 0 ဆိုရင် loop ပဲမလုပ်ဘူး rate ကကြတော့ကျွန်တော် 0.5 ကနေ 2 အထိ ရှိရယ် normal ဖြစ်တဲ့ 1 ကိုကျွန်တော် ထားထားလိုက်မယ် ဆေးလိုက်မယ် ပြီးရင်ကျွန်တော် လာပြီးတော့ right click ထောက်ပြီးတော့ run x android application ဆိုပြီး run လိုက်မယ် ချင်းနေကြည့်မယ်အတန်တော့မိတ်ဆွေတို့ကြားရမှာကြားရကျွန်တော်မသိဘူးကျွန်တော်အတန်ကြားအောင်ကြိုးစားကြည့်ပြီးမယ် done ဖြစ်သွားပြီဆိုရင်ကျွန်တော်လာပြီးတော့ဟိုတစ်ချက်လာနှိပ်လိုက်မယ်ဟိုကိုတစ်ချက်လာနှိပ်ရင်ဘလာဖြစ်နေတော့မယ်တစ်ချက်နှိပ်လိုက်โอเคလာပြီပေါ်လာပြီ right click ထောက်လိုက်ပြီးတော့ကျွန်တော်တစ်ချက် swipe လုပ်ပြမယ်အတန်တော့ထွက်တယ်မိတ်ဆွေတို့ကြားမကြားအောင်ထင်တယ်အတွန်းကဒါမကြည့်ဘူးပြကျွန်တော်အခုချက်ကြည့်လိုက်အောင်မယ် media volume ကိုအကျေဆုံးထားလိုက်မယ်โอเคကဲရပြီဆိုရင်ကျွန်တော်နောက်ထပ်တစ်ခေါက်ထပ်ပြီးတော့ swipe လုပ်ကြည့်မယ်မရမကြားရလဲကျွန်တော်ကြားရတယ်မိတ်ဆွေတို့မကြားရလဲကျွန်တော်အားနာတယ်ပဲပြောလို့ရတယ်โอเคအတန်တော့မြည်နေပြီ swipe လုပ်လိုက်တိုင်းကီးဘုတ်ပြောင်းနေအတန်လည်းမြည်လာတယ်အာဒီတင်ကနာတလောက်ပဲပြနောက်တင်ကနာမှာကျွန်တော်ဆက်လုပ်ဆရာရှိရလုပ်မယ်အာဒီ media player မှာကျွန်တော်media player object ကိုသုံးလိုက်ကျွန်တော်ကအခုဆောင်းဘူးကလပ်ကိုသုံးတယ်media player class ကိုမသုံးဘူးဘာကြောင့်လဲတန်တူလေးတွေမို့လို့နောက်ပိုင်းကျရင်ကျွန်တော်ပြိတ်တက်ကိုအတန်ပိတ်ရှင်ပိတ်လို့ရအောင်လုပ်တဲ့နည်းပြမယ်နောက်တင်ကနာမှာကျွန်တော်အများကြီးလုပ်ဆရာရှိတယ်ကျေးဇူးများတင်တယ်ကျွန်တော်တို့မိုင်က wifi ကိုလား product မြန်မာ.com